ရီယူအန်ယူဂျီသောရရှင်များမင်္ဂလာပါခင်ဗျာကုချင်အစပြီး2024ခုနှစ်ဧပြီလ24ရက်မနက်ခင်းမှာတင်ပြပေးမယ်ရီယူအန်ယူဂျီစီးရဲသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ်စီးရဲသတင်းကတော့မွန်ပြည်သက်ပါတီ AD နဲ့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC တို့နိုင်ငံရေးစီးရဲနဲ့လူမှုကေဆေးကဏ္ဍများပူးပေါင်းဆောင်ရွက်ရသဘောတူလည်းဆိုတဲ့သတင်းပဲဖြစ်ပါတယ်။မွန်ပြည်သက်ပါတီဆီယနာရှင်တိုက်ဖြတ်ရေး NMSB AD နဲ့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC တို့ပထမကြိမ်တွေ့ဆုံဆွေးနွေးမှုမှာနိုင်ငံရေးစီးရဲနဲ့လူမှုကေဆေးရေးပါဝင်ကဏ္ဍအသီးသီးမှာပူးပေါင်းဆောင်ရွက်ရန်သဘောတူခဲ့ကြတယ်လို့သတင်းထုတ်ပြန်လာပါတယ်။ဧပြီလ22ရက်နေ့ကမွန်ပြည်သက်ပါတီ AD နဲ့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC တို့ပထမကြိမ်တွေ့ဆုံဆွေးနွေးကြတာဖြစ်ပြီး NMSB AD မှနိုင်ငံရေးစီးရေးဦးဆောင်ဖွဲ့ဝင်6ဦးနဲ့ MSFC မှကောင်စီဝင်9ဦးတို့တက်ရောက်ခဲ့ကြပါတယ်။ဒီနေ့တွေ့ဆုံဆွေးနွေးပွဲကနေနိုင်ငံရေးစီးရေးနဲ့လူမှုကေဆေးရေးပါဝင်ပူးပေါင်းဆောင်ရွက်တင်နာတွေကိုကဏ္ဍလိုက်ပူးပေါင်းဆောင်ရွက်သွားကြဖို့နဲ့ပူးပေါင်းဆောင်ရွက်ရမယ့်လုပ်ငန်းများကိုဆက်လက်ဆွေးနွေးနိုင်ဖို့လုပ်ငန်းညီနက်ရေးဖွဲ့များဖွဲ့စည်းသွားဖို့သဘောတူခဲ့ကြတယ်လို့သိရပါတယ်။မွန်ပြည်သက်ပါတီ AD ကဧပြီလ10ရက်နေ့မှာထုတ်ပြန်ခဲ့တဲ့နိုင်ငံရေးဦးတည်ချက်ရည်တည်ချက်တဲ့လုပ်ငန်းစဉ်ထဲမှာမွန်တော်လိုင်းရေးအင်အားစုတွေတိုင်းဒေသနဲ့ဂိုင်းဖွဲ့တွေနှွေဦးတော်လိုင်းအင်အားစုတွေနဲ့ပူးပေါင်းပြီးဆီယနာရှင်ကိုတိုက်ခိုက်သွားမယ်လို့အသိပေးထားပါတယ်။ပြီးခဲ့တဲ့ဧပြီလ9ရက်နေ့ကလည်းမွန်ပြည်ဖက်ဒရယ်ကောင်စီ MSFC နဲ့မွန်ပြည်တော်လိုင်းရေးတပ် MSRF မွန်ပြည်ကာကွယ်ရေးတပ် MSDF တို့မောင်မိတ်ဖြစ်ပူးပေါင်းပြီးအာဏာရှင်စနစ်ကိုအမြင့်ဖြတ်ချေမှုကမွန်ပြည်ထူထောင်နိုင်တဲ့အထိအထူးတိုက်ပွဲဝင်သွားဖို့သဘောတူခဲ့ကြပါသေးတယ်ခင်ဗျာ။အခုတခါစစ်တောင်းတရားဂိတ်ကိုရန်ကုန်တိုင်းပကဖတိုက်ခိုက်တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။စစ်တောင်းတရားစစ်ဆေးဂိတ်ကိုရန်ကုန်တိုင်းပကဖတိုက်ခိုက်ရေးတပ်ဖွဲ့တင်မြင့်ဆောင်နှင့်တိုင်းသာတော်လိုင်းဖွဲ့တွေ ERS နဲ့တော်လိုင်းအင်အားစုတွေပူးပေါင်းပြီးဧပြီလ23ရက်နေ့မနက်ပိုင်းမှာတိုက်ခိုက်ခဲ့တယ်လို့ရန်ကုန်တိုင်းပကဖမှဖော်ပြထားချက်အရသိရှိရပါတယ်။ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖတွေအနေနဲ့တိုင်းသာတော်လိုင်းဖွဲ့တွေပါဝင်လက်နက်ကင်အင်အားစုအသီးသီးနဲ့ပူးပေါင်းပြီးအကြမ်းဖက်စစ်တပ်ကိုစီးစီးလုံးလုံးချိန်မုံတိုက်ခတ်လျက်ရှိပါတယ်။စစ်တပ်အနေနဲ့နေဆက်ဒေသကနေနိုင်ငံအတွင်းပိုင်းဒေသတွေမှာပြောင်းလဲခံစစ်ဆီးယူလာရတာကိုစစ်တောင်းတရားတိုက်ခတ်မှုအပါဝင်မြေပြန်ဒေသတိုက်ခတ်မှုမျိုးစုံကပြသလျက်ရှိကြောင်းဖော်ပြထားပါတယ်ခင်ဗျာ။အခုတခါချင်းညီတော်စစ်စင်ရဲ့အဖြစ်ဖော်ဆောင်နေတဲ့ကျင်တွင်းမျိုးသိမ်းတိုက်ပွဲနဲ့ဆက်လင်းပြီးအများပြည်သူတို့အတိပေးထုတ်ပြန်ခြင်းကိုလည်းတင်ဆက်ပေးကြပါလိမ့်။ချင်းပြည်နယ်ကမ္ဘလတ်မြို့နယ်ကျင်တွင်းမျိုးသိမ်းတိုက်ပွဲနဲ့ပတ်သက်လို့ဇူမီဖက်ဒရယ်စီယုံကအတိပေးထုတ်ပြန်ထားပါလေ။ချင်းပြည်နယ်ကမ္ဘလတ်မြို့နယ်ကျင်တွင်းမျိုးရှိအကြမ်းဖက်စစ်ကောင်စီစခန်းကို2023ခုနှစ်ဒီဇင်ဘာလ22ရက်နေ့မှစတင်ပြီး CDF ပူးပေါင်းတပ်များနဲ့ PDF တပ်တို့ပူးပေါင်းပြီးတိုက်ပွဲစတင်ပေါ်ဆောင်ခဲ့ရာစခန်းရလုံးဤအချိန်မှာအကြမ်းဖက်စစ်ကောင်စီမှလေကြောင်းတိုက်ခတ်မှုများနဲ့အတူစစ်ကူတပ်အင်အားထပ်မံဖြည့်တင်းခြင်းများလှုပ်ဆောင်လာတဲ့အတွက်အနည်းငယ်နောက်ဆုတ်ပေးခဲ့ရတယ်လို့ဖော်ပြထားပါတယ်။2024ခုနှစ်မလ9ရက်နေ့ကစတင်ပြီးချင်းညီနောင်စစ်စင်အဖြစ်စတင်ပေါ်ဆောင်ပြီးကျင်တွင်းမြို့နယ်1ကီလိုမီတာအကွာအရှိတ်ကားလမ်းမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အရင်တော့မြို့ကိုပတ်လည်ပိတ်ဆို့တိုက်ခတ်ပြီး2024ခုနှစ်မလ23ရက်မှာမြို့ရဲ့အရှိတ်မြောက်10ကီလိုမီတာအကွာမှာရန်သူဘက်မှ Husky 2စီးနဲ့6ကြိမ်တိုင်တိုင်ရန်သူခမ်းမင်းအား100ကျော်ထပ်မံဖြည့်တင်လာရာတပ်ကူဖြစ်ရောက်လာတဲ့ရန်သူကိုပိတ်ဆို့က2024ခုနှစ်မလ29ရက်မှာကျင်တွေးကံပလက်ကျင်တွေးလောင်းရှည်လမ်းစုံမှာထိတွေ့တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ်။ကျင်တွေးမြို့ပေါ်ရှိရန်သူနဲ့တပ်ကူရောက်လာတဲ့ရန်သူကိုတနီယာစလုံးမှာပိတ်ဆို့တိုက်ခတ်ခဲ့ပြီးရန်သူဘက်မှလေကြောင်းပစ်ကူနဲ့အဆက်မပြတ်လာရောက်တိုက်ခတ်မှုရှိတော့လေမိမိတို့ဘက်မှပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခတ်မှုကြောင့်မလ30ရက်နေ့မှာတက်ကူရောက်လာတဲ့ရန်သူအဖွဲ့နောက်ဆုတ်ပြီးလောင်းရှိကပ္ပစာထဲမှာပြန်လည်ဝင်ရောက်သွားခဲ့ပါတယ်။ကျင်းတွင်းမြို့ရင်းတိုက်ပွဲဟာဆက်လက်ပြင်းထန်ခဲ့ပြီးဧပြီလ16ရက်နေ့မှစတင်ကရန်သူဘက်မှအင်အားထပ်မံဖြည့်တင်းရန်အချင်းချင်းကြိုးစားခဲ့ပေမဲ့လည်းမိမိတို့ဘက်မှတံပြန်ပစ်ခတ်ဟန်တားနိုင်ခဲ့ပြီးရန်သူကခြေရွာများကိုရည်ရွယ်ချက်ရှိရှိဘုံကျဲတိုက်ခတ်တဲ့အတွက်ခြေရွာရှိစာသင်ကျောင်းများနဲ့ရဲသားနေအိမ်များပျက်စီးကာရဲသားပြည်သူထိခိုက်မှုများလည်းရှိခဲ့ရပါတယ်။ဧပြီလ20ရက်နေ့မှကျင်းတွင်းမြို့ရဲ့နောက်တောင်ပံ5ကီလိုမီတာအကွာမှာ Husky 2စီးနဲ့8ကြိမ်ရန်သူခမ်းမင်းအင်အား160ကျော်ကိုထပ်မံဖြည့်တင်းလာတဲ့အတွက်တိုက်ပွဲဆက်လက်ပြင်းထန်လျက်ရှိပါတယ်။ကျင်တွင်းမျိုးသိတိုက်ပွဲမှာအစစရရကူညီပေးတဲ့အရခတက်တော်ကိုလည်းအထူးကျေးဇူးတင်ရှိပါတယ်။အလားတူချင်းကြီးအောင်စစ်စင်အဖြစ်ပေါ်ဆောင်နေတဲ့မျိုးသိတိုက်ပွဲကိုရန်သူဘက်ကမြို့သူပင်အင်အားဖြည့်တင်းပြီးလေကြောင်းတိုက်ခိုက်မှုပြုလုပ်စေကာမူလုံးဝနောက်ဆုတ်မှမဟုတ်ဘဲမာမိတ်တပ်ဖွဲ့များနဲ့ပူးပေါင်းကာအကြမ်းဖက်စစ်ကောင်စီကြာရှုံးပြီးကျင်တွင်းမျိုးကိုသိမ်းပိုက်ရရှိတဲ့အထိအချိန်မြင့်ဆက်လက်တိုက်ခိုက်သွားမှာဖြစ်ကြောင်းပြည်သူများကိုအသိပေးထုတ်ပြန်အပ်ပါတယ်လို့ဖော်ပြပါရှိပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီရေးသတင်းတွေကို Radio NUG သတင်းတောင်မင်းတီဟန်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါလေခင်ဗျာ။